selfie expert and leader. ကနေဒါမှာနိုင်ငံသားခံယူမှုကြမ်းချိန်ပွဲအခမ်းအနားတစ်ခုကိုမိုးပြန်တိုက်ကြီးတစ်ခုရဲ့အမိုးဆုံးရှောက်လန်းနေရာမှာပြုလုပ်ခဲ့ပါတယ်။အော်တိုဘားလာကိုရက်ကကနေဒါလူဝင်ခွင့်ကြီးကြပ်ရေးဝင်ကြီးအာမတ်ဟူစိန်ကကနေဒါနိုင်ငံသားခံယူခွင့်ရှောက်ထားသူ6ဦးကိုတိုရန်တိုမြို့ကတရားတဆတ်6ထပ်မြင့်နဲ့ဆီယမ်မျှော်စင်ကြီးရဲ့အမိုးဆုံးရှောက်လန်းပေါ်မှာကြမ်းချိန်စေခဲ့တာဖြစ်
ောက်လန်းပေါ်မှာသူတို့ရဲ့နိုင်ငံသားခံယူပွဲကိုအမတ်တရဖြစ်အောင်ကျင်းပစေဖို့ကာယကံရှင်တွေကတောင်းဆိုခဲ့ပြီးဝန်ကြီးကလည်းလိုက်လျှောကူညီခဲ့တာပါ။အမိုးစုံရှောက်လန်းနေရာမှာလုံခြုံရေးကြိုးတွေတိုင်းချီထားသူ6ဦးကရပ်တန့်ရင်ကနေဒါနိုင်ငံကိုတစ်ဆာစောင့်သိမဲ့အကြောင်းကြမ်းကြင်ခဲ့ကြပါတယ်။စီအမ်မျိုးစင်ဟာ1815ပြည်မြင်မာပြီးအရင်ကလည်းအခုလိုမျိုးကနေဒါနိုင်ငံသားခံယူမှုအခမ်းအနားတွေကျင်းပပူးပေမဲ့အမိုးဆုံးရှောင်းလန်းနေရမှာတော့မဟုတ်ခဲ့ပါဘူး။ကနေဒါဟာလူမျိုးပေါင်းစုံယဉ်ကျေးမှုပေါင်းစုံမှီတင်းနေထိုင်ရာနိုင်ငံတစ်ခုအဖြစ်ဂုဏ်ယူလေးရှိပြီး2019တနှစ်ထဲမှာနေမဲ့ရွှေပြောင်းအခြေချသူ 23,000 ကျော်ကိုနိုင်ငံသားခံယူခွင့်ပေးအပ်ခဲ့တာလည်းဖြစ်ပါတယ်။